ဒီလိုအဲ့ဆိုကတ်တမာအခုဘာမှကွန်ပလိတ်တက်မရှိဘူးကွန်ပျူတာကခြေပေါက်ကျဲတူတွေရောပြောမယ်ဆိုတော့ဟောစကင်းတိုက်တုံးရတယ်ဒီ Free workshop, professional, advanced makeup and hairdo class level. That we are going to do. Yang go want to be bare. The mere siawa ole yang go Jesus de mare. Ni ma di class le ya le ya ke la jono ya le ta ha la jono. Artist de ma si de ne a ye chen ye. The artist de people to go a blue jo sa ya me su re che liu jima ya si ke bare. Jesus de mare. Le de ma la ni ha yu se de kong a o. ပြီးတော့မတိတိတဲ့အရာတွေအားလုံးပေါ့နော်တစ်ချက်ကောင်းကောင်းလေးကျမတို့ရှင်းပြရတယ်ကျေးဇူးတင်တယ်မတိတိတဲ့ကာလာအကြောင်းလေးတွေတိရတယ်နောက်ပြီးတော့ဒီလိုတင်ပုံနဲ့တရားနဲ့တရားရှယ်ရင်းလုပ်တဲ့ဟိုမတိတိတဲ့ရှယ်လို့အကြောင်းအရာလေးတွေကာလာအကြောင်းလေးတွေကာလာတုံးလေးပေါ့နော်အဲ့အလေးတွေတိရတယ်ဒါကိုလည်းဒါကိုလည်းတော့ပြီးတော့မှာပေါ့နော်တော့မရှိဘူးဟိုပြီးတော့မှာဟိုလာတဲ့ရစက်ပုံနဲ